เจตุรศีลเอกมหาปันฑิตมงคลเสียรพระอาจารย์มงคลမျိုးမင်္ဂလာရိတ်တာတမယုံကြီးပေါ့တွင်19ရက်4လ66ခုနှစ်၌ဟောကြားဆုံးမတော်မူသောကာလဤစာဘဝါဘမဖြစ်စေရေတရားတော်ဒါရမတို့တိုက်တွန်းရတိုက်တွန်းရလဲဆိုတဲ့ဥစ္စာက ဘာဖြစ်လို့တိုက်တွန်းရပါလိမ့်မလဲလို့မေးလို့ရှိရင်မသိတော့မသိဘူးလို့နေသွားမှာစိုးလို့မသိတော့မသိဘူးလို့နေသွားမှာစိုးတဲ့တွေ့ဘာလို့ကြာလဲဆရာသမားများကတိုက်တွန်းရမသိတော့မသိဘူးလို့နေသွားတော့ဘူးမသိဘူးလို့ဒုက္ခဖြစ်သွားတော့ဘူးဘယ်နှမှာမတတ်ဘူးဒါကြောင့်အားလုံးကရမတွေရှင်းရသံဃာကဝိုင်းကိုပြောခြင်းဒီကားလို့ဆက်လက်ရှင်းရှင်းတို့ဒီလိုနေလို့ဒီလိုထိုင်လို့ ဒီလိုနဲ့အချိန်နေကုန်လို့ဒီတဲ့တန်းကြီးလူ့ဘဝရတာအလကားဖြုံးပလိုက်လို့တော်ပါမလားဆိုတဲ့စိတ်ကလေးကိုမွေးအောင်လို့ကျေတိုင်းမှာတံဝေကတံဝေကထဲ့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 ပြီးပေးရတာလဲမောင်နေမျိုးသဘောကျမှာပါမှန်ပါတံဝေကလို့ဆိုတာထိတ်လန့်မှုပြောတာထိတ်လန့်မှုဆိုတာပါတော့မသိတယ်မထိတ်လန့်သိပြန်တော့မှန်ပါဒါကြောင့် သိတဲ့ပုဂ္ဂိုလ်မှာသိတဲ့ပုဂ္ဂိုလ်မှာထိတ်လာမသိတဲ့ပုဂ္ဂိုလ်မသိတယ်လို့ပဲလမ်းမှာမွေတော့တဲ့သွားတယ်ဥပမာမသိတဲ့ပုဂ္ဂိုလ်ကတော့ဘာမှမလမ်းဘူးတော့ကြိုက်မှာပဲသိမှသိသိတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဒီလမ်းသွားလို့မတော်ဘူးရှောင်မှပဲရှားမှပဲဆိုသိကြတာအသေးလို့ပေါ့ဒါဖြင့်သိတဲ့ပုဂ္ဂိုလ်နဲ့မသိတဲ့ပုဂ္ဂိုလ်ရေလွန်ချမ်းသာတယ်ဆိုတာသဘောကျရ
Gamaru menega lah sudah le menega pige babi, no? Menega sana barajue dekala le pige jababi. Aku nyaka lah tu yau lah babi. Gamaru aku bekala yau. Nyaka lah yau lah rabe macam yau lah balik menega lo menega lah kungelu nyaka lah yau lah re sejam maya. Menega lah ga. Kongala buka sini yau. Nyaka lah tu, yau pilih kala. Kalau mari laja. Iga tu nyaka lah yau lara. Kalau mari kalau sini, mana kala kalau lu kain lu pilih bi. Nyaka lah jalo sini, ni lelu kain cara ni dia. Mau bang cipu, ipu ke polare. Di luar tu bija apa? Matu bija apa? Di luar tu ada sini. Kalau mari luar tu luar rumah, cawi cawam esok ada siapa yang? Kami jangan lagi lewat cuci coba lagi melalui mereka kerja. Di kala di dekamal, kanda kuku sahware kala malasam, belum macam. Kanda kuku sahware kala lesa soalnya apa? Balut dekala apa? Senja siapa dekamal, no? Mana kara ya ku? Kian biri kala, umen nare suro, garamaru, garamaru ikana kure masih de, kau nari sewiubi, makau nari la cianne gitu, kau ne ada ere sewiubi kala bare cianne pak, kau ne melom de sewiubi, makau ne melom de cianne pak, kau ne nare sewiubi kala makau ne nare cianne la, era mana kala, nya kala ga, sawah pelita. Bapak. Orang yang kaya malu. Di mana yau lara le cido wanda jaya iye mukbang. Mia yau lara no. Wanda jaya iye kure kure sama mama bulu bay sumpah cecair sama. Bapak jaya. Bayang wanda jaya iye balik melulu. Belok sih mama nengok tipa bok sana tipa bok. Oh mimi mas sayuk jago. Mimi sih dari piau naku. Masukan yang, dah tengah jema, mana balu awam, mana balu awam, nafsu yang balu awam, tapi balu awam surah, kau semua ni dah aku, sekarang mari yang mati jam, sendiri kalau baca ni, sendiri kalau semua ini tuan ni dah mian kau coba, kedua, sahwa perlu semua yang balu merunu mero kalaga. Mana kala, niak kala, reka, sekarang mari sawa pelai lu. Asyik ni semua barai lu sudah terbaca. Siapa?
မနေ့တည်းညတွေကလည်းနည်းလာမယ်မဟုတ်ပါဘူး။နည်းပါ။အဲ့ဒီမနေ့တည်းညတွေကလည်းပုံပြီးကြလာနေတော့နေရင်းစနေရင်းဝါဆင်ဆင်ဒီခန္ဓာကိုယ်ကြီးထဲမှာအကောင်းဟူသေးကုန်ပြီးအဆိုးဟူသေးကျန်။ဆိုလိုက်ကြ။အကောင်းဟူသေးကအဆိုးဟူသေးကျန်။ကျားတော့ဒီကျန်တာလေးတောင်မှလည်းနေရင်းစနေရင်းဝါပြလိုက်လို့ရှိရင်ဖြင့်ဒီဃာမတွေကျန်တာလည်းရှိနိုင်ပါဦးမလား။ရှိနိုင်ပါဦး။ဘာဖြစ်လို့တော့လို့မေးရမလို့ဖြေကြပါဩကာလတွေကစာဝပလိုက်တယ်ဒါကြောင့်တို့မှာပြန်အရှင်းနဲ့အမွဲပဲကြရင်တော်ထအသက်တန်းလဲကုံဘော့ဟနေကြလဲကုံသွားဘာလို့ဆိုလို့ရှိရင်မလွယ်ဘူးပေါ့ဒါဘယ်လိုလဲကြောက်ပါလိမ့်မလို့လို့မေးတော့မှသေးသေးချာချာညာနဲ့တွေးကြပါဒကာဓမ္မတို့ဩတို့တွေကကာလလက်အောင်မှနေရလို့ပဲမဆုံးနိုင်ဘူးလားနေကာလဆိုတာနေညကာလဆိုတော့လပေါ့ဗျာဩနေလအောင်မှာနေမိတဲ့အတွက်ကာလဆိုတာကြီးထွက်လာတယ်နေလအောင်မှာနေမိတဲ့အတွက်ဘာထွက်လာပါလဲကာလထွက်လာတာဒီကာလကလည်းသတ္တဝါတွေဤဉာဏ်ကောင်းနာကောင်းဉာဏ်ကောင်းကံကောင်းဉာဏ်ကောင်းတွေကဘာလို့ပြစ်ပါလဲသာဝသလိုက်တော့ဩတို့ဒီဘယ်လိုနေရာမှာနေရာမှာတော့ပါမလဲဒီကာလအောက်တာနေရလို့ရှိရင်ဖြင့်ဘယ်နည်းနဲ့မှတိုးပွားစရာမရှိဘူးပါတဲ့အရင်ရှုံးပြီးကာလအဆုံးနဲ့အရှုံးရမွဲတွေသာကျန်ရပြီးကကြာတော့အကုန်ကြီးကုန်ပြီးကာလခိုးခွေးရမယ်ဖြစ်ရတော့တယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွားတယ်ခိုးခွေးရမယ်ဖြစ်ဘူးဓမ္မတို့ဓမ္မရေဓမ္မနဲ့မဟုတ်ရင်ပါလို့ဥမလို့တဲ့ဒါပေမဲ့ကြာမှကျန်တဲ့လောက်ကလေးသိမ့်မလို့တဲ့ဒါပဲစိတ်ကူးကူရတာပဲစိတ်ကူးကြတယ်ကိုယ်ထဲဆုံးယုံနေတာတော့ဖြင့်တွေးမိကြံမိကြပါရဲ့လားဩတော်တော့ကိုပဲဒကာဓမ္မတွေညာနေပါလေတော့သိသိမင်းမိန်နေတယ်ဆိုတဲ့အသေးပဲဟာဖြင့်ရှင်းလင်းနေတော့တာပဲဒါကြောင့်ဘုန်းကြီးကသတိပြလိုက်ပါတယ်ဒကာဓမ္မတို့ကာလလက်အောက်ကလွတ်အောင်ဖြင့်ယုံကြအောင်ယုံပါလို့ယနေ့ပြောလိုက်ဘုရုလက်အောက်ကလွတ်အောင်တခါမှမကြံဘူးကာလလက်အောက်ကလွတ်အောင်လို့တခါမှကြံဘူးမယ်လို့ဒီထဲမှာပါကြမှာမဟုတ်ပါဘူးဒီလိုနေရမှာပဲဒီလိုနေရမှာပဲဆိုပြီးဒီကာလတခါလေအကြံကုန်ပြီးမှိုင်းပြီးဆိုင်းနေတော့တာပဲဒီကာလလက်အောက်ကငါဒီကားလို့ဆိုရင်အလိုယုံပါတော့ကောဆိုတဲ့အသေးပဲမျိုးကိုတခါမှစိတ်ထဲမှာစိတ်ကူးဖြစ်နေတောင်မပေါ်လာတာကျွတ်တွေညံမွဲတဲ့အလုပ်ပဲမဆိုးရဘူးလားရှိတယ်ဒကာဓမ္မတို့လက်ညွန့်ညွန့်ပြမယ်လူကလိုးနေလို့ခင်ဗျားတို့ကမသွားရမလာရမယုံတာမကန်တာဖြစ်နေတယ်ဆိုတဲ့အသေးပဲအရှင်းပါလေရှင်းပါဘူးသဘောကျဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်ဆိုတဲ့ရာနေလည်းမရှိဘူးလလည်းမရှိဘူးဒါဖြင့်နာမည်ကာလညကာလရယ်လို့ရှိပါဦးမရှိပါဘူးမရှိတော့နာမည်ကာလမရှိတဲ့အတွက်နာမည်ကာလကလည်းခန္ဓာကိုယ်ထဲမှာစားเสียဝါเสียဘူးသူစားဖို့ဝါဖို့အလုပ်မလုပ်နိုင်တော့ဘူးနေမရှိတဲ့အတွက်လားမရှိတဲ့အတွက်လည်းညကာလဆိုတာမရှိတဲ့အတွက်ခန္ဓာကိုယ်ထဲမှာဆုံးယုံမှုတွေစားဖို့ဝါဖို့အလုပ်တွေကိုလုပ်နိုင်သေးရဲ့လားဟောမလုပ်နိုင်တော့ဘူးဟောဒါဖြင့်တရားဓမ္မတို့ကာလလောက်ကလောက်အောင်ယုံရပါတော့သတိပေးလိုက်ဘယ်လောက်ကလောက်အောင်ယုံရမှာပါလိမ့်ကာလလောက်ကလွတ်အောင်ယုံရပါဆိုတာကိုဒကာဓမ္မတို့ကများများကြီးတိုက်တွန်းပါတယ်။အားလုံးဒကာဓမ္မတို့ဘယ်တော့မှဒီစိတ်ကူးဒီကြံမျိုးကကိုယ်ဆံကပေါ်ဘူးမဟုတ်ပါဘူး။မပေါ်ဘူးဟုတ်တယ်မွေးတယ်ဒီအောက်မှာမွေး။သေးတယ်ဒီအောက်မှာသေးရမှာပဲ။ဒါလောက်တက်ကြံမှုရှိဘူးရှိပါလိမ့်မယ်။ဒီရဲ့ထိုးထွင်းပြီးဒကာလာကြံလုံးဖာလုံးလာနိုင်မလား။လာနိုင်ပါဘူး။အဲ့ဒါဆရာကောင်းသမားကညွန်ကောင်းဆိုတာမရှိဘူးသူမှဖြင့်ဒီနေရာပဲနေပြီဒီနေရာပဲတည်ရမှာပဲခင်ဗျာဒီလိုစိတ်ကဆုံးဖြတ်ချက်ချမှန်ပါဘူးတည်လဲဆိုးရပါဆိုးရပါဒကာဓမ္မတို့ကကံမောညံမောဖြစ်ပြီးဒီကရာဆရာကောင်းသမားကောင်းစီကနိနာနေတရားကောင်းမရတဲ့အတွက်ဒီလိုနေရမှာပဲဒီလိုတည်ရမှာပဲဒီနေရလာတွေအောက်မှာပဲအသက်ပြောင်းရမှာပဲဆိုတာဒီကလေးတွေထိုင်နေရတာပဲရှင်ချင်းအလုံးစုံပုဂ္ဂိုလ်တို့ဒီတိုင်းပဲထိုင်ရမှာပဲခရာဆိုတာ
လမ်းညွှန်ကောင်းမရှိရင်ဒီတိုင်းပဲနေကြပါလေ။သဘောပါလား။လမ်းညွှန်ကောင်းမရှိရင်ဒီတိုင်းပဲ။ဒါရင်ခင်ဗျားတို့အလိုဟာဘာနဲ့တူပါသလုံးဆိုတော့ပုံဥပါလေးတစ်ခုကိုမှတ်လိုက်လို့ရှင်အရှင်းမေးတကတော့သွားပါလိမ့်မယ်။ဘယ်လိုရှင်းသွားမလဲလို့အမေးထုတ်လို့ရှင်တွဲထဲမှာရှိတဲ့ယုံကလေးလိုဖြစ်နေလိမ့်မယ်။ဘာနဲ့တွဲထဲမှာရှိတဲ့ယုံကလေးလိုကိုဆံရလိုကိုမြင့်လိုဖြစ်လိမ့်မယ်။ကိုပေါ်ယုံဆိုတဲ့တော့ပြောပါဘေဒရဝမျိုးဆိုသူကကြောက်ပါယုံဆိုတဲ့ကဘာဘေဒရဝမျိုးဆိုသူကြောက်ပါကြောက်ရတာနေတယ်တဲ့မှာချုံမုတ်ကလေးတဲ့မှာသူကြီးအောင်းနေရဘယ်မှမထွက်ရဘူးဘယ်မှမထွက်ရတော့ကျင်းချင်းငါကတော့နေလို့မရဘူးပေါ့ဗျာဒီနေရာမှာပဲကျင်းကြီးဆုံးဘယ်မှမထွက်ရဘဲကိုမောင်းနေရမှန်ပါကျင်းငယ်ဆန်းတော့ပါဒီဝိရပဲဒီချုံမုတ်ကလေးတဲ့ဝိရပဲဘုရားမောင်ကြီးဒီနေရာဆွန့်ဒီနေရာကျင်းကြီးကျင်ငယ်နဲ့သူနဲ့လုံးခွေးမနေပဲဘူးပြင်းမဲ့သောပါလားဆိုတော့ကြောက်เสียသရဝါလေးခွေးကြောက်ရတာတမျိုးကြောင်ကြောက်ရတာတမျိုးကြားကြောက်ရတာတမျိုးသူနိုင်တဲ့သရဝါကြီးပဲသူကနိုင်တာတော့ရှိရဲ့ရှိပါဘူးအဲ့တော့သူတနေ့တုန်းကဒီထဲမှာပဲနေရတော့ယုံလေးစိတ်ထဲမှာပေါ်ပေါက်လာဩဒီမျိုးပေါ်ဖြင့်နေပဲမနေချင်တော့ပါဘူးတရားဓမ္မကြောက်เสียများလုံးလို့ဒီကျင်ကြီးဒီကျင်ငယ်နဲ့ပဲဒီဘောမှာတနေ့လုံးကိုပြီးဒီကာလနေရတာဒီမျိုးကနေလို့ရှိရင်ဒီလိုပဲကြောက်ပြီးနေအောင်မှာပဲဆိုပြီးယုံလေးကမောင်နေထခုံတယ်ခုံပေမဲ့ဒီနေရာပဲပြန်ကြမြေပေါ်မနေခြင်းတော့ခုံလိုက်ပြန်တော့မြေပေါ်ပြန်ကြဓမ္မတို့ပဲပြန်ကြပါမနေခြင်းတော့လည်းပဲပေါ်ပါလိမ့်အင်းမနေခြင်းတော့ထခုံပြန်တော့ဒီနေ့ဓမ္မတို့လူပြင်းပြင်းသေးသေးသေးချင်ပါလေရှုပ်လဲရှုပ်လာတယ်ပွေလဲပွေလဲမင်းရဲ့ဆွေသခိုးရည်တွေကလည်းပေါ်လာတယ်အပုံမဲတွေကလည်းရှုပ်လာတယ်နေပဲမနေချင်ဘူးဆိုညာဆိုလဲခင်ဗျားတို့အိမ်မနဲ့အိမ်ရောက်ပဲဆင်းမှာပါပဲဒါပြင်ပါရှိသေးသေးရမကောင်းလို့ဟိုရပြောင်းဒီမျိုးကိုပြန်ရောက်တာဒါပြင်ပဲပြောပြလာရရှိသေးသေးအဲကိုဖြစ်သေးကဖြင့်ယုံတော်ရောက်နေပါဘောလားဆင်းညင်းဖို့မလိုပါဘူးသဘောပါကြအဲ့ဒါဒဂရမတို့ဖြစ်သေးကဖြင့်ယုံတိုင်းဖြစ်နေပြီဆိုလိုက်မဆိုလိုက်ဘာကြောင့်လို့ဆိုလို့ရှိရင်ဒီမျိုးကိုလွတ်အောင်မပြေးနိုင်ပြေးနိုင်တဲ့ညံစွမ်းပတ္တိအလုံးစုံချို့တဲ့နေဆိုလိုက်မဆိုလိုက်အဲ့ဒါဘာကြောင့်လို့ဆိုလို့ရှိရင်ဂရမတို့လမ်းညွန်ကောင်းမတွေ့တဲ့အတွက်ကို့မှာဖြင့်မြေမုံလို့ခုံမြေပေါ်ရဲ့ပြည်မြေပုံပေါ်ပြန်ကြဆိုတဲ့ယုံသွားဖြစ်နေပြီကိုယ်ပေါ်ဘုရုသွားဖြစ်ယုံရသွားလားတင်ဖြစ်ပြီးကြလားနေကြတော့ဩလွတ်ရွတ်ရလွတ်ရကျွရဆိုတာဘယ်ခါကာလတော့မှရှိတော့မှမထင်ပါဘူးဆိုတဲ့အသေးပဲမျိုးနဲ့ပဲစိတ်ထဲမှာမှိုင်ပြီးထိုင်ရင်ဝင်ရှိဒါပါကြောင့်လုံးဆိုလို့ရှိရင်လမ်းညွန်ကောင်မတွေ့သေးသေးကာလပါလုံးဒီတိုင်းပဲနေပါပဲဒါကြောင့်လမ်းညွန်ကောင်မတွေ့တဲ့ဒကာဓမ္မတွေများဘယ်လိုများပြနေပါလိမ့်မလို့လို့မေးတဲ့အခါကျလူပြေမကောင်းလို့နတ်ပြေကြောင်းလိုက်ပြန်တော့လေအင်းလူသေးလွတ်ပြီးနတ်ပြေပဲပြန်ရဘာပြန်ရအင်းလူပြေမကောင်းလို့နတ်ပြေကြောင်းလိုက်ပြန်တော့နတ်ပြေပြန်ရဟင်နတ်ပြေဖြင့်အသေးရှိတယ်ဗြဟ္မာပြေကြောင်းပါမယ်ဆိုပြီးကြောင်းလိုက်ပြန်တော့ဒီအသေးပဲပြန်ရဗြဟ္မာလေးပြန်ရရုံလိုပဲဖြစ်နေတယ်အသေးရင်းပဲမြေပေါ်ကိုယွန်လို့အသေးလို့ရရှာလိုက်ပြန်တော့အသေးနဲ့ပဲတွေ့တယ်ဆိုတဲ့အသေးပဲရှင်းလင်းသွားမသွားသေးဘူးလားအဲ့ဒါကဘယ်နဲ့ကြောက်ပါလိမ့်မလို့လို့မေးတဲ့အခါကျတော့မှလမ်းညွန်ကောင်းလို့လို့ပဲအသေးပဲကဒါပဲရဒကာဓမ္မတို့ဘာရပါလဲလမ်းညွန်ကောင်းလို့တာပဲရပါတယ်ဒကာဓမ္မတို့တခြားဘာမှမရဘူးဆိုတဲ့အသေးပဲရှင်းကြရှင်းပါဩဒါပြန်တို့လူဖြစ်ရတာဆရာကောင်းမကောင်းလမ်းညွန်ကောင်းမတွေ့သေးကာလပတ်လုံးဖြင့်ယုံသဘောပါတပါတို့တွေယုံတလိုက်ဆိုင်စိတ်ကူးမျိုးပါတပါတခြားစိတ်ကူးဖြင့်ထက်မြက်တဲ့စိတ်ကူးမွန်မြတ်တဲ့စိတ်ကူးဘယ်နည်းနဲ့မှလာမယ်မဟုတ်ပါဘူးသဘောပါဒါဖရာဟောတာပါဘုန်းကြီးကကြံဖန်ပြောနေတဲ့စကားတက်လို့ပြောဆိုနေတယ်လို့ဒီလိုမောင်းမိလိုက်ပါနဲ့ဖရာကူကဟောတာလို့သေချာမှတ်ပါဒကာဓမ္မတို့ဒါဖြင့်အခုဆရာဘုန်းကြီးကလမ်းညွန်ပါပြီတဲ့ဒကာဓမ္မတွေကလမ်းညွန်ပါတယ်ဒကာဓမ္မတို့နေမရှိလမရှိတဲ့နေရာပဲနေရပါလိမ့်နေပါဘူးနေပါဒါဖြင့်မနေ့ကလာညကလာရှိသေးရဲ့ရှိပါဘူးအင်းမနေ့ကလာညကလာမရှိရင်ဖြင့်ဘယ်နှစ်ရှိပြီအိုပြီ
ကာလတွေစားလို့တော့တေကနေလာပြီဒီလိုကိုပိုင်းဖြတ်เสียပါသေးပါမှတ်เสียမှာဘာရှိသေးရောရှိပါဘူးဩဒါဖြင့်စားမဲ့ဝါမဲ့နေနဲ့လားဟာဒကာရမတို့တန်တာ၌ရှိသေးရဲ့လားရှိပါဘူးဒါဖြင့်ဒကာရမတို့ယုံစိတ်ကူးမကူးပါနဲ့တော့ဘုရားခင်ကိုယ်တော်မြတ်ကြီးနှီးပြတဲ့အတိုင်းရသမားများနှီးပြတဲ့အတိုင်းသာလဲ၊ကိုင်းနေမရှိလားမရှိတဲ့နေရာသာလဲ။ထုတ်သွားပြီဒီကာလနေပါတော့မယ်လို့ဒီကြံလုံးကိုထုတ်ရလိမ့်မယ်။မထုတ်ရင်တော်ပါ။အဲဒါကြောင့်တရားဓမ္မတို့ရှင်းပြလိုက်ပါဦးမယ်။ကာလကစွတ်တုကိုစားလာတာဘယ်လောက်ကြာကြုံလို့မေးလိုက်တယ်။တရားဓမ္မတို့ဘယ်လိုစဉ်းစားစဉ်းစားမရေတွက်နိုင်ဘူးဆိုတဲ့အဖြေမှတပါတခြားအဖြေတော့ဖြင့်ထွက်เสียပါကူမပါပါဘူး။ဒီပါကြ။ရ။ဒီသားဒီနည်းနဲ့မခွဲခြင်းဘူး။ဒီဆွေမျိုးနဲ့မခွဲခြင်းဘူး။ဒီလင်ဒီသားနဲ့မခွဲခြင်းဘူးဆိုမဲ့ကာလစားလိုက်တဲ့လင်ကပြုတ်မရကပြုတ်။အကုန်သွားတာ။မှန်ပါ။မသွားဘူးလား။မှန်ပါ။ကိုယ်စိတ်ကူတိုင်ဘယ်အပြန်ဖြစ်ကြ။မှန်ပါ။အင်းဘဒုလောင်နေလို့ဒီအဖြေမျိုးဆိုးကြုံနေပါလိမ့်မယ်လို့အမေးထုတ်ပါတော့။မှန်ပါ။အင်းလည်းနမရအထမံကောင်းကြရလို့လဲစိတ်ကူကြ။ကုပင်ကုညာသလဲနေရောက်ကောင်းကြတယ်ဆိုရှာမရှာမှန်ပါရှာမရှာတယ်ဆိုတာသဘောကျပါလားဘာဖြစ်လဲတော့နေရင်ကာလကစားသလင်းကရင်တုတ်တန်ရောက်မရကိုကာလကစားသမရရင်တုတ်တန်ရောက်ဒီသားနဲ့သမီးနဲ့ဖြင့်ပြင်းချင်းပြင်းဖြစ်သူတို့မသေးစီပါနဲ့တို့မေဖေပဲသေးပါစီလို့ဆူတောင်းထားတာဟုတ်သားလေးတွေသမီးလေးတွေကဖြုတ်ခနဲ့ဖြက်ခနဲ့နဲ့သေသွားတဲ့အိမ်တွေဘာလဲတပုံကြီးပါပဲမှန်ပါဘယ်သူစားသွားပါလဲမှန်ပါဦးခိုင်ရေဘယ်သူကစားတော့အင်းဒါဖြင့်ဒီကာလလောက်မှနေလို့ရှိရင်ကိုကိုလည်းကိုမပိုင်ကိုသားမရတဲ့ကိုမပိုင်ကိုသားသမီးလည်းဘာကြောင့်လို့ဆိုတော့ကိုမနိုင်တဲ့ကာလဖြစ်နေပါတယ်ဘယ်လိုအိဗယ်ရပါလိမ့်အဲ့တော့ဒကာဓမ္မတွေဒီကာလကြီးကာလကိုကဲမင်းသားကြီးစားကွာငါတို့ကပြန်စားအောင်မယ်ဆိုလို့ရှိရင်လည်းနှီးရှိသေးတယ်တပည့်ကြသူကကြီးစားလာတာကတော့မရေတွက်နိုင်ဘူးလို့အားလုံးတပွဲလုံးမအဖြေပေးကြမေးကြဘူးသူကကြီးစားလာတာကကိုယ်ကပြန်စားမယ်ဆိုလို့ရှိရင်လေဒကာဓမ္မတို့ဖြစ်ပါသေးတယ်လို့ဖေရကဟောတယ်ကိုယ်ကပြန်စားရင်ဖြစ်ပါသေးတယ်ဘုရားကလာစားတာကိုသာချက်တို့ကလက်ခံလိုက်ရတပည့်ကြကိုယ်ကစားရတဲ့ဘဝရဲ့မရှိအောင်ပဲချက်တို့မှာရှုံးရှင်းရှုံးခဲ့ရတယ်ဆိုတာဖြင့်သဘောပါတော့ပါပြီ။ပါသေးဘူးလား။ဒါဒါဖြင့်ဒကာဓမ္မတို့ဘုရားတို့ယန္တာတို့ကြည့်လိုက်စာ။နောက်လာမဲ့ကာလတွေသူတို့အကုန်စားတော့ပြလိုက်။နောက်လာမဲ့ကာလတွေကိုဟေးမင်းတို့လက်အောင်မှာမနေဘူး။မင်းတို့ကိုပဲချုံရင်ပြလိုက်မယ်ဆိုပြီးဒီကာလနောက်လာမဲ့ကာလတွေကဘုရားယန္တာတွေစားနိုင်ကြသေးရဲ့။စားပါတော့။ဘုရားကစားပြလိုက်တယ်ဘုရားရဟန်းကနောက်လာမဲ့ကာလတွေချုံယုံစားပလိုက်သဘောကျ။ဟုတ်ပါဘူး။ဩော်ဒါဖြင့်ဒီနည်းလဲရလို့ရှိရင်ကာလဟာသူ့စားဘဝဘဖြစ်ရမယ်။မှန်ပါဘူး။သူစမဆိုးနေ။သဘောကျ။ဒါဘယ်သူဟောတာပါလိမ့်ဒကာရမတို့။ဘုရားဟောတော်မူတာဆိုတာသိသိချာချာမှတ်ပါ။သဘောပါကျ။ဟုတ်။ဩော်ဒါဖြင့်သူအရိယာမဖြစ်သေးကာလပါလုံးကာလလဲအောင်မှအသက်ပြောက်ပါ။မှန်ပါဘူး။အရိယာဖြစ်သည်နဲ့တပင်နေတဲ့မဉ္ဇဉ်ဘုံညာကိုမရရအောင်ကြိုးစားသည်နဲ့ပဲကာလတွေတို့ဤစားဘဝဘတော်ဖြစ်ရ။နောက်လာမဲ့ကာလတွေကိုတခါတည်းကျတော့ချုံယုံစားပလိုက်တဲ့အခါကျတော့ဒကာရမတို့ဘုရားရဟန္တာဖြစ်သွားတဲ့ဘဝကျတော့ကာလတွေသူကချုံယုံစားပလိုက်တဲ့အတွဲတဲ့ကာလကစားဘဝဘဖြစ်သွား။ဘုရားရဟန္တာကစားတတ်ဝါတတ်တဲ့သဘောသူရောက်သွား။မရောက်ဘူးလားအဲ့ဒါညာနဲ့စဉ်းစားရမှာဩတို့ဒီကားလို့ဆင်းဖြင့်တသံတရာလုံးကာလဤစားဘဝဘနဲ့ချိန်ကုန်ပြီးဒီကာလလာခဲ့ရတယ်တခါမှကာလအပေါ်မှာအနိုင်မယူခဲ့ရဘူးဒီကားအနိုင်ယူခြင်းကြလို့ရှင်းဖြင့်ကာလဒီပဲနဲ့ရှုံးပေးရတော့မယ်ဆိုတာဒကာရမတို့မဉ္ဇဉ်ဘုံညာကိုရအောင်လုပ်ပါမှန်ပါရှင်းမလားဘာလုပ်ရမလဲမဉ္ဇဉ်ဘုံညာရတော့ဘယ်သောတာပန်တရာဂန္နာကယန္တာဖြစ်ဘူးလားဖြစ်ပါဘူးသောတာပန်ဆိုလို့ရှိရင်ခုနှစ်ဘဝသာကာလအစခံရတယ်ကြံတဲ့ဘဝတွေကြတော့သူအစချမှန်ပါသဘောကျလားအေးဒါကြောင့်ဖေယန္တာများဖြစ်သွားမယ်ဆိုလို့ရှိရင်ကာလနောက်လာမဲ့ကာလတွေသူကကုံချုံယုံပြီးစပလိုက်တဲ့အတွေ့သူကသာနိုင်သွားတော့တယ်ကာလကအရှုံးပေးရချာမှန်ပါသဘောပါမှန်ပါဒါဖြင့်ဒကာဓမ္မတို့
ကာလလက်အောင်မှာတက်ပြောက်ခဲ့ရတာများသောကြောင့်ကာလကိုပဲတုံ့ပြန်ပြီးတဲ့ကာလစောပါတော့မယ်ဝါပါတော့မယ်ဆိုတဲ့အလိုမျိုးပါခင်ဗျားတို့လုတ်တယ်လေမလုတ်တယ်ဘူးလားလုတ်တယ်ပါကောင်းကောင်းသဘောပါဗလားတော်တော်ရေးကြည့်တယ်လို့မှတ်လိုက်ရမှာဒါပဲခါတုန်းကဟောတုန်းတို့မေးတဲ့ခါကြရမှာဒကာဓမ္မတို့ဥပဒနာဒီဒကာဓမ္မတို့နားရှင်းအောင်လို့ဘုရားတော်တက္ကသိုလ်ဆရာကြီးဖြစ်ပါတယ်တဲ့ဘုရားရှိဖြစ်တာတပည့်တွေ900လောက်ရှိတပည့်တွေ900လောက်ရှိပြီးဒီကရဏနေတာတပည့်တွေကိုသူပညာကုန်နဲ့တင်လိုက်ချွင်းချက်မရှိဘဲနဲ့သူရှိတဲ့ပညာတွေအကုန်ပေးလိုက်တယ်မောင်နဲ့မှန်ပါအကုန်ပေးပြီးဒီကရဏနေတော့အဲတပည့်တွေကလည်းပညာတတ်တွေအကုန်ဖြစ်ကုန်တော့တို့ဆရာကြီးကတို့အကုန်ပေးပြီတို့အကုန်ရဆရာတတ်တော့တို့တတ်တယ်ဆိုပြီးကလာဆရာနာမကတ်ကြတော့ဘူးသဘောပါမှန်ပါဆရာနာမကတ်ကြတော့ဒါနဲ့ကနေကြတော့မကရုံနဲ့မကဘူးဆရာကအရှင်နာမှာနေသာလုံးနေတယ်ဆောင်းတယ်။တပည့်တွေကအနောက်နာမှာနေသာလုံးရတပည့်900ကအဲ့ဒီနာမှာကတိပင်တပင်ရှိပါတယ်တပည့်တွေနေသာလုံးတဲ့နေရာနာဘာပင်ရှိပါလဲကတိပင်တပင်ရှိအဲ့ဒီကတိပင်ဆိုတာကကိုယ်စောမှာမှတ်ထားရစအနှစ်မရှိဘူးအဲ့ဒါဆရာကအရှင်နာမှာနေသာလုံးနေတော့သူတို့ကပညာကုန်ရထားတော့ကတိပင်နာမှာလည်းသူတို့ကနေသာလုံမိရဲ့ဂျုံတော့ဆရာကိုလောင်းရင်းပြောင်းရင်တော့ကတိပင်ကိုလက်ကင်းနဲ့ခောက်လက်သေးလေးနဲ့ခောက်ကြ။ဩဒီပင်ဟာနှစ်မရှိလေသွားတကား။သူတို့ကတောင်လောင်နေသေးတယ်။ဟိုဆရာကြားတော့သဘောပါ။ဆရာကြားတော့ကတိပင်လက်နဲ့ခောက်ပြီးဒီပင်ဟာနှစ်မရှိလေသွားတကားဆိုပြီးခောက်ကြ။ဩဒီကောင်ဒီတော်တော်ခက်ကုန်မှာပေါ့လား။ငါပညာကုန်ပေးတာနဲ့သူတို့ကဒီငါအနှစ်မရှိတော့ဘူးကိုအနှစ်မရှိတဲ့နာနေရပြီဆိုတဲ့အိဗယ်မျိုးသူတို့ကပြောနေကြပါလားဆိုပြီးကလာဆရာကစိတ်လည်းမဆိုးပဲနဲ့နောက်ညနေပိုင်းလောက်ကြာတယ်မင်းတို့အကုန်လာကြအောင်ဟေးဆိုပြီးခေါ်လိုက်ခေါ်ပြီးဒီကလာဒီတပည့်တွေမင်းတို့ပညာရဖြစ်အကုန်ပေးထားပြီကွာတဲ့ဆရာကလည်းချွင်းချက်မရှိစေရနာအမနာကောင်းတာနဲ့ပေးလိုက်တယ်မင်းတို့လည်းပြည့်စုံပါပြီတဲ့သို့တော်လည်းဒီပု္ပ္ပာလေးတစ်ခုတော့မင်းတို့ကြံမြင်လိုက်ကြံကြလိမ့်မယ်ဒါလေးကကိုယ်လည်းပညာကုန်ရထားတယ်ပဲဖြေမယ်ဆိုလည်းဖြေနိုင်ရမယ်ဒီပု္ပ္ပာလေးကိုမင်းတို့ခွန်ရအတွင်းဖြေရမယ်ဆရာကဘာတော့ဆိုတော့ကာလောကတိဘူတာနိသဗ္ဗံကာလောကတိဘူတာနိသဗ္ဗံနေဝသဒ္ဒနာယောစကာလောကတောတိသဘူတပစနိပစိဆိုတဲ့ဒီကထာလေးပါဠိပေါ့ဗျာကထာပါဠိလေးပြောလိုက်အိဗယ်ကတော့ကာလဤစားဘဝပတ်ဖြစ်နေကြတာများတယ်ကာလပြန်စားတာဘယ်လိုလုပ်ဓမ္မေတာဒကာဓမ္မတွေနားလည်ပြီးသားပါကာလဤစားဘဝပတ်တော့ဒကာဓမ္မတွေမဟုတ်လားမှန်ပါကာလကိုပြန်စားတာကတော့အရိယာတွေမဟုတ်လားမှန်ပါအဲ့ဒါမေးတာမေးလိုက်တဲ့အခါကျတော့ကိုသမောင်ကြီးဘယ်သူမှမကြံနိုင်ဘူးမကြံနိုင်ခေါင်းရရှိရကဲဘယ်နဲ့တော့ငါတပည့်တွေလာကြတော့ကွာခေါင်းရရှိပဲပု္ပ္ပာဖြစ်ထွက်ဖို့ရေးကျုံးလာပြီဆိုရင်မဲလိုက်တော့အကုန်မှိုင်းကြတာဖြစ်နေတယ်မှကြောင်းမရှိမရှိတော့ပဲသဘောပါကြအဲ့ဒီတည်းမှာကာလဆိုတာကွာနာနဲ့ကာလညကာလသူကနေပြီးဒီကာလပုဂ္ဂိုလ်သတ္တဝါတွေကိုအိုအောင်မင်းအောင်သိအောင်သူ့ထိမ့်မှန်တဲ့သူမစားတော်ရင်စားပြီးတဲ့ခဲ့သူ့ကြောင့်ပဲအိုတယ်ကြီးတယ်သိရတယ်ဆိုတဲ့အဓိပ္ပာယ်ကထွက်လာတယ်တကယ်တော့စားတာမဟုတ်ဘူးပေါ့ဗျာအဲ့တော့အရိယာဖြစ်တဲ့ပုဂ္ဂိုလ်များကတော့သူတို့စားမဲ့နာနဲ့ကာလညကာလတွေကိုသူတို့ကဇတ်သိမ့်ပလိုက်ဒီဘဝရဟန္တာဖြစ်သွားတယ်ဒီဘဝပဲနိဗ္ဗာန်ရောက်မှာတော့ဘူးလားနေတော့လာတော့ရှိသေးရဲ့အဲ့ဒီမရှိတဲ့ခြေရောက်ဆိုတော့ကာလကစားနိုင်ဝါနိုင်သေးလားကာလကသူကစားဝါပြီးစကာလအဲ့ဒီကွာနေလိုက်သလားဆိုတာစဉ်းစားစမ်းပါကာလကိုစားဝါပြီးဒီကာလဒကာဓမ္မတို့နိဗ္ဗာန်ဆိုတဲ့နေရာကိုသွားပြီးနေလိုက်တော့သူကလည်းအန္တရာယ်ကင်းလို့ဝေးရှင်းတယ်ဆိုတာဒကာဓမ္မတို့အဖြေကိုရှင်းနေတာပဲသဘောပါကြကဲဒါဖြင့်အဲ့ဒါမေးလိုက်တော့မှကဲမမေးလုံးဝမဖြေနိုင်တဲ့မှာဆရာဝေကြီးဝင်ပြန်ပြုတ်ပြီးဒီကာလဒီပုဂ္ဂိုလ်တွေဒီကားလည်းဆက်လက်ရှင်းရင်စိတ်ပြန်ကြသွားနောက်ဘုန်းကြီးတို့ခရဖြစ်လာတော့သူတို့ကပုံနှံ900ဖြစ်လာပြန်တော့ပဲပုံနှံ900ဖြစ်ပြန်တော့ဒီတိုင်းပဲလာပြန်တော့ဗာဒီဝါဒနာစွန့်ကိုမစွန့်ဘူးဒီဝါဒနာမစွန့်တော့ဘုရားရှင်ကိုရမေကြီးကဒီပုံနှံ900သူတို့ကပုံနှံ900ဖြစ်လာ
။တဲ့လာတော့ဘုရားရှင်ကိုရမေကြီးတရားဟောတော့သူတို့ကကြီးညိုတာနဲ့ဒါကြတဲ့အကုန်သင်္ကန်းဝတ်ကြ။သင်္ကန်းဝတ်ကြပြီးဒီကလာဘုရားစီတရားနာကြ။နာတော့နာရကနေပြီးဒီကလာနောက်သူတို့နာဗံများလာတော့အနာမကတ်တော့ဘုရားဝေယဝဆရာမပြီးအနာလည်းမကတ်ကြတော့ဘယ်လိုကြောင့်မကတ်တော့ဆိုတော့သူတို့အတွင်းနဲ့သူတို့မောင်နိုင်လို့ကိုမြင့်တယ်နော်တရားပြီး33လုံးရှိတယ်။ဘာမှမပြီး33လုံးမရှိဘူးလား။တရားရှင်းလုံးရှိတယ်။ပြီး33လုံးတရားရှင်းလုံးကိုကြော်ပြီးသူဟောမှာမဟုတ်ဘူး။လောက်ပြန်တာ။သိနေမလား။တရားဟောမှာပဲတိတိမမဟောစရာမရှိဘူးလေ။အဲ့တော့ထိုးသွားဖို့မလိုဘူး။လောက်ပြန်တာပဲ။သိနေမလား။ပြီး33လုံးနဲ့တရားရှင်းလုံးမှာတပတ်ဖြစ်ဖြစ်ပို့ဟောစရာဘာမှမရှိပါဘူး။အဲ့ဒါသူသွားကြမှာဒါတွေတို့သိပြီးသားတွေပဲဒါတွေအလုံးစင်ထတ်တန်တာထမလျှော့တန်တာလျှော့မယ်ဒါပဲရှိတယ်ဆိုတော့သဘောမှမလိုက်ဖဲသူကမောင်းနိုင်သဘောလိုက်တာဟုတ်ကြလားဟုတ်ပါဘူးသဘောလိုက်တာမဟုတ်ဒီပြီး33လုံးနဲ့တရားရှင်းလုံးတာသူလိုက်သဘောကြအဲ့ဒီတင်ဘုရားသခင်ကိုရမကြီးကအတိတ်ဆောင်ပြီးမင်းတို့အဲ့ဒီငါတက်ကတူဖြစ်တုန်းကလည်းမင်းတို့ဒီလိုကပြန်ခဲ့ပြီယခုလည်းမင်းတို့လောက်ပြန်ပြီဆိုပြီးဟောပြန်သေးတယ်ရင်းမိဗလားအဲ့ဒီတော့မှသူတို့ဒီကားလဲဆင်းပြင်းမင်းတို့ကာလကိုကွာတော့မင်းတို့ကစားနိုင်အောင်လုပ်ပါကာလကကြီးစားခဲ့ဝါခဲ့တာတွေဖြင့်မင်းတို့များပါပြီဆိုပြီးတရားဟောတော့မှကာလစားတဲ့ဥပဒနာရှုတဲ့အလုပ်လုပ်တော့မှရမ်းတာတွေဖြစ်ကုန်ဘောကဘယ်လောက်ရှည်တယ်ဆိုတော့မောင်နေဒီယူမစွန့်ဘူးကွာရင်းမိဗလားဒါရင်ဘုန်းကြီးတို့ဒီကဓမ္မတွေကောဘာဖြစ်မှကာလလောက်ကအသက်ပြောက်တာလွတ်မယ်ဆိုတာကိုရိပ်မိပါနဲ့ဥပဒနာလုတ်မညာလုတ်လုတ်ပါမှနော်မလုတ်လို့ရှိရင်ဖြင့်တဘဝလည်းသူ့အောင်မှမွေသူ့အောင်မှတည်နောက်ဘဝရောသူ့အောင်မှတတိယဘဝရောသူ့အောင်မှအဲဘဝပေါင်းများစွာရောဒီလောက်ကမလုတ်တော့ဘူးရှင်သူ့အောင်မွေသူ့အောင်ပေရုံလို့ဖြစ်မှာပဲမြေမုန်းလို့ခုံမြေမုန်းပြန်ကြပဲတဘောကြလွေကျွေရမြင်သေးရလားမြင်ပါအဲ့ဒါကြောင့်အခုဘုရားရှိခိုးနေယူပြီးကြလားဆရာသမားကပြောတယ်ဓမ္မတို့ဥပဒနာလောက်ကြနော်မလုပ်လို့ရှိရင်ပြင်ခင်ဗျားတို့ဒီကားလို့ရှင်ဖြင့်ခင်ဗျားတို့ညာနေဖြင့်အသေးပဲရှာတဲ့အလုပ်လုပ်မှာပဲတဘောကြခင်ဗျားတို့ညာနေဖြင့်ဘာရှာတဲ့အလုပ်လုပ်ဘာလဲလူပြင်မကောင်းပါဘူးနတ်ပြည်ပြောင်းမယ်ဘာတွေ့မှာလဲပြည်ပြောင်းအန္တပြေဖြစ်မကောင်းပါဘူးပြမပြေပြောင်းပြေပြောင်းအာပြမပြေမကောင်းပါဘူးလူပြေပြန်စင်းတာတော်သေးသမားရဲ့ဆိုရင်အင်းမြေပုံမွေးကြီးပြန်ကြမြေမုံတို့ခုံမြေပုံကြီးပြန်ကြတယ်ဆိုသလိုအသေးမုံတို့ခုံကြည့်တာလဲသေးတဲ့ပုံပေါ်ပဲပြန်ကြသဘောပါကြဒါဖြင့်ပြောင်းကြဆိုတော့ပြင်ကြဆိုတော့ဆိုတဲ့အသေးပဲဖြင့်ယနေ့ပေါ်ပါပြီပေါ်သေးဘူးလားဒါရင်ဒကာဓမ္မတို့ညံတော့တော်ပွန့်ဝဲနေဘယ်လမ်းလိုက်မှတော်ပါမယ်ဝိပဿနာလမ်းမဲ့လမ်းလိုက်မှသာလင်ဒကာရမတို့ကာလလောက်ကသက်ပြောက်မှုလွတ်တော်မယ်ဆိုတာဖြင့်ရှင်းမလားရှင်းပါဲဒါဖြင့်အားလုံးဒကာရမတွေယုံလို့နေခြင်းသလားတဲ့ဟုတ်လားယုံလို့ပဲနေခြင်းလားမြေမုံကဘုံမြေဘုံပြန်ကြဆိုတော့30ဘုံနဲ့မှာပဲအသေးပဲအသေးမုံတာနဲ့အသေးရှာတဲ့အလုပ်နဲ့ပဲချိန်ကုန်ကြတော့မလားဆိုတဲ့အမေးဟာမမေးလို့ကမဖြစ်တော့မှန်ပါဘူးဥက္ကဒီလမ်းမလိုက်မလားအသေးလိုလမ်းလိုက်မလားအသေးလိုလမ်းလိုက်အောင်အားလုံးတကဓမ္မတွေအသေးလိုလမ်းကိုလိုက်ပါမှခင်ရတော့နော်အသေးဆိုတာခွင့်ရှင်ရှင်းပြပါမယ်ကိုစွမ်းမအသေးကသိကြောက်ချက်ကောင်းတယ်ခင်ရတော့ကလူပြည်မှာသေးတော့လူပြည်မှာသေးတဲ့ခါကျတော့ဟောမတာဖြစ်ရရှာတယ်ဆိုတော့ထမ်းပုံမယ်လူနဲ့အဲသုတ်တန်ရောက်ကျင်းတူပြီးမြုပ်ပေးမယ်လူနဲ့ဆိုတော့တော်တော်ခန်းနဲ့မသာပေါ့ဗျာဟိုငါးပြည့်လို့သူများပါးစားထဲမှာသွားသေးရတာကျတော့ဘယ်နဲ့တော်တော်ခန်းလားခန်းလားဟင်ငါးပြည့်လို့ဒီနွားသားစားတဲ့ပုဂ္ဂိုလ်ပါးစားထဲမှာသွားသေးရတဲ့ခါကျတော့ခန်းလားခန်းတယ်လို့ဆိုနိုင်သေးရလားဟုတ်တော့ခွန်းငါလူပဲမသာလူထမ်းပြီးဒီကလာမသာမြုပ်ရတဲ့ဘဝနဲ့သူများပါးစားထဲအခွန်ဆက်ရတဲ့ဘဝနဲ့ဘယ်ကများရိပ်မိဗလားဩဒါဖြင့်ငဃာဓမ္မတို့ကာလအောင်မှနေလို့ရှင်ဖြင့်သူများပါးစပ်ချင်းခန္ဓာနဲ့အခွန်ဆက်ရမှာကြီးပဲတိပ္ပံနဲ့လက်မခံဘူးမရဏမိခန္ဓာနဲ့မှာငဃာဓမ္မတို့အခုခေးလိန်ပြုပြင်ဆင်ရင်ပြီးကာလနေကြညားတော့လေဒါသူ့ဆက်ဖို့ကျွတ်တော့စောင့်နေကြတာသဘောပါအဝေစားတဲ့ပြင်ဆင်နေကြတာကော
သူဆရာတနေ့နေ့တူဆရာမယ်အခုဘွားပြောစတော့ထားတာလေးတွေကိုသူဆရာသူဘွားပြောနေတူခေါ်သူမွေးကြတော့မွေးတယ်မွေးတယ်ဒီတိုင်းကျုံငါကျွင်းကန်းနဲ့သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြည့်စုံရှာကန်းနဲ့ဒီလိုနဲ့ဟိုသွားဒီသွားနဲ့အချင်းကုန်ပြီးကလာနေ냐ဆိုတော့ကိုကတော့ဖြင့်ဇပ်ပဝါပအဖြစ်နေသုပ္ပိရေဖဲမဆုံးနိုင်ဘူးလားနောက်ဆုံးမိတ်ခန္ဓာလေးပါထိုးမအပ်ရဘူးလားအပ်ရပါဘာသုံးကြကြုံတဲ့ခန္ဓာလေးပါထိုးအပ်ရတဲ့ဘဝတရားဓမ္မတို့ဘဝကောင်းတာဘဝကျိုးတာအဲ့ဒါကာလလည်းအောက်မှနေပြီလို့ဖြစ်ရတယ်ဖြစ်သွေးရှင်းကြဒါရင်ဘယ်လိုလုပ်ကြမလဲကာလလည်းအောက်ကလွတ်အောင်ကျွတ်အောင်တရားဓမ္မတွေကျိုးစားပါဆိုတာကိုလေးစားစွာနဲ့ပဲတိုက်တွန်းရပြန်လေမတိုက်တွန်းရင်ဖြစ်ပါမဖြစ်ပါခင်ဗျားတို့အလိုတော့ဖြင့်ဘယ်နည်းနဲ့မှဒီကာလလည်းအောက်ကလွတ်ဖွယ်ရခြင်းဘုရားမကြံလုံးစီလုံးအညော့လေးထွက်လာမယ်တော့မဟုတ်ပါဘူးဒီနေရာမကောင်းလို့အသေးပြောင်းတဲ့စီပဲကိုဆံကစိတ်ကူးပါဘာလို့လဲဘာဘူးလဲတော့ဘုရားခင်ဗျားတို့ကကြည့်ပါလားကျွန်တော်ဘကောနဘယ်လိုဖြောင်းနေမိနေနဲ့ဒီလိုမသိခင်ခါတော့ဥပဒနာလုပ်တယ်မသိခင်ခါတော့ကတော့ဖြစ်အသေးပြောင်းကိုပဲတောင်းနေကြတာမတောင်းကြဘူးတောင်းပါဘူးအဲဒီဘဝသူတင်မလဲသိလင်းရလို့ရှင်လူကောင်းတာကောင်းဖြစ်ဖို့ဆိုတော့လူကောင်းတာကောင်းလားလူစင်တတ်တယ်လားလို့စဉ်းစားကြည့်ခဏတော့ကောင်းတယ်လို့တော့ကြာသေးဖြစ်မှာပဲမှန်ပါဘူးမြစ်ပဲဘူးလားမှန်ပါဘူးအဲ့ဒါလေးညာရောက်ကြည့်တော့မှာဩတို့ဒီကငါကရုံလို့ပါလားမြေမုံလို့ခုံပြေပေါ်ပြန်ကြသို့သလိုအသေးမုံလို့ထူတောင်းကြည့်တယ်အသေးပဲပြန်ရတော့တို့အလုံးဟာဖြင့်အတော်ပဲယူထားတဲ့အလုပ်ဆိုတာသိကြသွားတယ်မသိကြဘူးလားမှန်ပါဘူးဟာလို့တယ်အယူထားတဲ့အလုပ်ကဓမ္မတွေကခိုက်ချော့ချော့ပြောလို့မရဘူးသဘောကြပါလားယူထားတဲ့အလုံးမှာဘာဥပါရေပါရှိသေးလဲသဘောပါဘုရားခင်ကောင်းမြတ်ကြီးကလည်းမနေ့ကပဲပြောတယ်သံသဝတ္ထုမှာကိုဆုံးမအောင်မနေ့ကပြောလိုက်ဒီဘုရားကသူ့တည်ပြီးနောက်ဘုရားပြိဿေနေရတာဟာကွာတဲ့လောကမှာဘုအဆိုးဆုံးအလုံးဒီဘုရားတည်လို့နောက်ဘုရားပြိဿေနေရလို့ရှိရင်ပါတယ်ဆိုးဆုံးကဲခင်ဗျားတို့ကလည်းဟိုဘုရားဒီဘုရားလည်းတောင်းနေဘုရားကလည်းဆိုးဆုံးအလုံးဘယ်နဲ့တော့ကမ်းမကြီးမနေကြဘူးလားအဆိုးဆုံးလို့လို့ဘယ်နဲ့ကြောင့်ဘုရားသခင်ကရုဏာကြီးကစောကျက်ပန်းလှကြီးလားလို့မေးတော့စဉ်းစားကြည့်ပါလားဒီဘဝကသုတိကဒုက္ခသစ္စာသုတိဒုက္ခသစ္စာပြီးတော့ဘုပြိဿတွေကဘာသစ္စာလဲအိုးဒုက္ခပြီးဒုက္ခရတဲ့ပုဂ္ဂိုလ်မှာအနာဘောဒုက္ခရတဲ့ပုဂ္ဂိုလ်ဘယ်သစ္စာစဉ်းစားမေးအနာဘောဒုက္ခရတာတော့သစ္စာငါကအနာပေါက်နေတာကလည်းအတော့ကိုစဉ်းစားကြိုက်ခဲဒီပေါ်မတရားဖြင့်ဒုက္ခကလာပြီကလည်းရိုက်တဲ့ပုဂ္ဂိုလ်ကရိုက်လို့ဖြစ်စေအလိုလိုကြည့်ရအကြောင်းကြည့်လို့ကြည့်ရဖြစ်စေဒီပုဂ္ဂိုလ်ကဆိုးတာတော့ဒီသုတိနာပြီးကရှိသေးတယ်နော်သုတိနာပြီးရင်ပြိဿရေနာရပါတယ်ဆိုတဲ့အနာဘထုတ်ကြတယ်မကြဘူးလားအဲ့ဒါတွေမသိပြီဆိုမှဖြင့်ဘုန်းကြီးတို့ဓမ္မတွေကဂိုင်းမွေးတနေသေးတနေပေါ့ကွာလုတ်လိုက်သေးလာသေးတယ်ဗျခင်ဗျားတို့ကလည်းလူပိုက်တန်တွေကသိပ်ခွေမထွက်ဘူးလားဘယ်လိုများထွက်ပါလဲအမလေးသူညာလေးကဒီလောက်လာတာကိုသေတနည်းဆိုတဲ့အိဗယ်ဟာလားသေခြင်းကဒုက္ခတစ္ဆာကြီးဆိုတော့ဒကာရမလို့အသေးဒုက္ခလောက်ဒီကြီးတဲ့ဒုက္ခဘယ်ရှာပြုတ်ကိုပဲလည်းမဆောင်ဘူးဒီပဲလည်းမဆောင်ဘူးဟုတ်လားသေကနှီးဖို့ဘယ်ဟာမှလည်းမသိရေလည်းမတော့ဆိုင်အဲရေလည်းမတော့ဆိုင်ဒါကြောင့်အေးသမဲလည်းမတော့ဆိုင်ညလုံးကလည်းမိတ်တာနေရမြင်ရတဲ့နမိတ်တွေကလည်းသွားရမယ်ခီးကလည်းတခါတည်းခွင့်နေကြည့်ဘူးဘာလို့လာတင်နေမယ်ဆိုရင်တော့ဝိသေဒုက္ခဖြင့်ငါချင်းကောင်းကောင်းကြီးလှလာပြီးဒုက္ခရောက်ပေါ်ဆိုပြီးတခါတည်းခေါင်းစလုံးပေါ်မှာမြေဟိုဘက်ကလည်းရှိကြနေဒုက္ခနေဒုက္ခသဘောကျဘလို့သိုးတော့သိုးပါရှင်းမလားရှင်းပါတခါတေဒုက္ခသေးတော့ငါတော့ဖြင့်တော်ရော့အောင်နေတယ်ဟိုမှာတခုရောက်တော့ကောင်းနေသွားပြီးတခါလားတခါတည်းအကျဉ်းတော်ကြအလုံးတော်ကြသွားအစားအသောက်မပေးတဲ့အလုံးတော်ကြသွားတော့အိုးအရင်ဒုက္ခထိုးလာပြီအောင်လေဒီဒုက္ခကဒုက္ခရှိကြီးပါလားထိုးအသက်မထက်တဲ့ဝိညာဉ်မချုပ်တဲ့ဘုက္ခခொနည်းဆိုရင်သူချုပ်ဝိညာဉ်ချုပ်ပါဘူးဒီက6လခွဲဆယ်လသီဝိလိတို့ကြတော့ခொနည်းညမင်းမောင်းနေဘုရားဓမ္မကနေတဲ့သေဒုက္ခကောတတ်ပါရဲ့လားဒါကနေဒုက္ခကောတတ်ပါဘူးဒါပေမဲ့ဘယ်ဟာကြိုက်တော့ဘယ်ချာယူပါလားဘယ်အများကြိုက်တော့ဘယ်မှာမကြိုက်မခင်ဗျားတို့နှစ်ပြည့်ရောပါလိမ့်မယ်နှစ်ပြည့်ရောပဲလူကောင်းတာကောင်းပြရပါလိမ့်ဆိုပြီးခင်ဗျားတို့မဲချာတော့မြူအတင်းတော့ဆွဲယူလဲ
ဒီလိမ့်ပဲမရဘူးလားရပါအဲ့ဒီကြောင့်မလုံးကလည်းတန်သေးတယ်ဆိုတာကိုလည်းမပြောဖြစ်လို့ပြောရမပြောရဘူးလားရှင်းပြ gain တော့ဖြင့်ဒကာဓမ္မတို့ဒီစက်သိမ့်ပြပါကြလို့အသေးစက်နောက်မှပြိတ္တိနေတဲ့စားဒုက္ခကြီးဖြစ်နေလို့မလုပ်တဲ့သုံးသုံးနေတယ်ဆိုတဲ့အဓိပ္ပာယ်ကိုစမောင်းရှင်းပါရှင်းပါဒကာရသိမ့်ပြပါဘာနဲ့သိမ့်ညာနဲ့ရှိတဲ့သိမ့်မရဒကာရမတို့ဘာနဲ့သိမ့်မရအတဏ္ဏနဲ့ဆူတောင်းနေရင်တော့မရဘူးတဏ္ဏနဲ့ဆူတောင်းရင်မရညာနဲ့တကယ်ရှိတဲ့သိမ့်မရသဘောပါဩဒါဖြင့်ဒီစသိရင်ဉာဏ်စခန်းလိုက်ပါပဲမှန်ပါဘယ်လိုပေါ်ကြသနာစခန်းမှာလိုက်ရင်ဒီစပြန်ခင်းမှာမှန်ပါယုံစပြန်ခင်းမှာမြေပေါ်မှာပေါင်းရင်ခုံခုံကျင်တိုင်းခုံဒီပြန်ကြသဘောပါကြဒါဖြင့်ဓမ္မတို့ကံလန်းညာလန်းဘယ်လန်းလိုက်ဖို့သင်ပါလိမ့်ညာလန်းလိုက်ဖို့သင်တယ်ဆိုတာဖြင့်အဖြေပြိန်နဲ့ထွက်ဖို့ရာအခုတရားနားလေလားလို့ဖွဲ့ရတာဗျာလို့မရပါနဲ့လားမထွက်နိုင်ဘူးဆိုတာကသိကြပါလားခိုင်းဒါဖြင့်ဒကာဓမ္မတို့ညာလားပဲစပါတော့မယ်အပေလို့နော်ညာလားဆိုတာပါပါလေအပေလို့အော်လို့အနာလို့ပေါ့ဗျာရှင်းမလားရှားစားတဲ့ပရိဒနာဒုက္ခကိုမြေကြီးကြီးငယ်ကြတဲ့တောကပရိဒီဝရဲ့အလုတ်ကိုဒုက္ခသောနာသာအလုတ်တွေကိုအကုန်လို့ဒီမျိုးကမျက်စောင်းကျိုးတဲ့အလုပ်တွေကိုရှင်ကြီးရှင်ငယ်ဆွံ့ရတဲ့ဒုက္ခတွေကိုအဘောတေခဏခဏလဲပြီးဒီကာလဖြည့်ပြီးဖြတ်လို့ဟုတ်လားဒီလိုပြောင်းဝဆဲရတဲ့ဒုက္ခတွေကိုဒါဖြင့်ဒကာဓမ္မတို့ဒီလမ်းလိုက်ဒါမမှားတော့ဘူးမှန်ပါငကောလိုက်ခဲ့တာတွေမှားကျုံးကုန်လို့ဘုရားတိအနည်းရောမပြောက်သေးတဲ့အိဗေမရောက်မရောက်ဘူးလားဒါကြောင့်ဘုရားရှင်ကိုရမေကြီးကဟောဆရာတော်မင်းတို့ကွာတဲ့ဟုတ်တိုင်းမှန်စွာဟောတတ်တယ်ဆရာများရှားလိုက်စမ်းပါဆိုပါအချိန်ဘုံခရရောက်ပါမှန်ပါမှားတယ်မှန်ပါဟုတ်တိုင်းမှန်စွာဒုက္ခသိအောင်ဟောနိုင်တဲ့ဆရာကိုအချိန်ဘုံခရရောက်မှာလေရှားရက်กว่าငါမရှိရင်ဘယ်တော့မှားလဲမှားတယ်မှားတယ်မှားတယ်သူသာမမှားဘူးဆိုရင်ခင်ဗျားတို့ယုံသိတဲ့ပေါက်ပါပဲပေါက်ပဲဦးလားပေါက်အဲ့တော့ဆရာခင်ဘုရမကြီးက45ဝါရဲနေသွားလဲဆိုတော့45နှစ်ပေါ့ဗျာအရေးကြီးလို့ပါတာကအချိန်မရကျော်ကိုစုံပါနေတာက45နှစ်ပါတဲ့အချိန်မှာဒါဖြင့်သံမင်းရအရေးကြီးလို့ဖြစ်သဘောပါကြသံမင်းရအရေးကြီးရင်တော့မှာပါငါပြောပြမယ်တဲ့ဘုရားကငါဟာအရေးမကြီးလို့ချင်းတုံးတော့မပြောဘူးအပန်းထွက်ဖို့ဝေးစွာဘုရားကငါအရေးမကြီးရင်လည်းကျုံးတော့မပြုံးဘူးမစပ်ပိတ်နေတယ်ဆိုတဲ့အိမ့်ပဲပေါ့ဗျာပြုံးရင်တော်တော်အရေးကြီးတယ်ဟုတ်လားမစပ်ဖွင့်လို့ရှင်ကြီးတယ်ပုံအရေးကြီးတယ်မှတ်ပါပြုံးရင်တော်တော်အရေးကြီးပြီဘုရားသခင်ကိုယ်တော်ကြီးပြုံးတော်မူတယ်ပြုံးတော်မူတယ်ဆိုတော့လည်းခင်ဗျားတို့ကြားဥမှာပါပဲတပည့်ကြပြုံးရင်တော်တော်အရေးကြီးပြီမစပ်ကဖွင့်ရင်အလောတော်အရေးကြီးတယ်ဆိုတော့မင်းတို့ဟုတ်တိုင်းမှန်စွာဒုက္ခသိမ့်တတ်တဲ့ဆရာကိုဖြင့်ဒုက္ခသိမ့်ကိုလမ်းပြတဲ့ဆရာကိုဖြစ်မရှာဘဲမနေနဲ့กว่าရှာရဲ့သိမ့်ဘုံဆရာကြောင့်ပါမှန်ပါမှားတဲ့မှားတဲ့သဘောပါကြအခုဒကာဓမ္မတို့ဖះပြောတော်မူတဲ့တိုင်းဆရာသမားများကလည်းလမ်းယုံမိကြလားပြာကောင်းပြနေလို့တုံးတုံးကြည့်တယ်တော့တော်သေးတယ်သဘောပါခိုင်းတာဖြင့်ရကြကြတော့ဒကာဓမ္မတို့ကာလလောက်ကလွတ်ပြီးဒီကာလသွားရအောင်နော်ကလာလည်းအောင်ဆိုတော့စကားကြီးရနော်အသေးလို့သွားရအောင်ဆိုတော့အမှန်ကောင်းသဘောပါကြဘယ်သွားကြမလဲအသေးလို့သိရလို့ဒုက္ခမျိုးစုံလို့အဲ့ဒီလွတ်တဲ့ရှိကိုကျွတ်လို့သွားဖို့သိကြည့်ဖို့အကြံဉာဏ်ပေးမယ်ဆိုတော့ဆရာပြောဆရာဘုန်းကြီးကခေါင်းဆောင်တော့ခင်ဗျားတို့ကဒီကြံဉာဏ်တိုင်းပုံမှုပြီးရှင်လန်းတော့ပြလိုက်ရပါတယ်မလိုက်လို့ရှင်ပင်ရှင်လန်းနှဲလေလေအဲ့ဒီတွေ့လေလေနေဦးမှာပဲတဖြည်းဖြည်းသစ္စာကတော့လောက်ရမှာပဲဆိုတော့သူအသေးကြိတ်လို့ပြောတဲ့စကားသစ္စာကကြည့်တဲ့ရေစစ်ရှိပါတယ်ဖះဆိုတာဘာပါလိမ့်အသေးကြိတ်လို့ပြောတာဟုတ်ဘူးလားအသေးဆိုတာကြိုက်စရာလားမုန်းစရာလားမုန်းစရာကိုကြိုက်စရာသာတော့ပြောနေသေးလို့ရှင်ဒီလူတော်ဆိုရသေးတယ်လို့ဆိုလိုက်မဆိုလိုက်ဒါစကားတက်လို့ပြောတာမဟုတ်ပါဘူးဒိဗေကကဒီရောက်နေလို့ပြောတာပါ
ရှင်းပြီနော်ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဥပဒနာလုံးမလုပ်သေးကာလပတ်လုံးမဲ့မဆိုင်မဲ့မဆိုင်သေးကာလပတ်လုံးကာလလည်းအောင်တက်ပြောက်ခဲရှင်းပြီနော်ဒါဖြင့်ဒီနေ့ပြောပြပါမယ်တဲ့အနာဘိန်တစ်ဖြည်းကြီးသေဘုံကိုပြောပြဒကာဓမ္မတို့အနာဘိန်တစ်ဖြည်းကြီးအဖေကြီးတို့ကကြားဘူးတဲ့သူပဲလို့သေတယ်လို့မောင်နေမကြားဘူးမှန်ပါဘူးသောရိပုတ္တရာအကြောင်းမှာဘုရားနဲ့ကရှင်သာရိပုတ္တရာရှင်နန္ဒတို့သရဲသုံးနေကြထိုကဲ့သို့သရဲသုံးနေကြတဲ့ရှင်ကအနာဂတ်သရေကြီးစီ24နှစ်မြောက်ကျောင်းတကာဖြစ်နေတနေ့ကျောင်း2003ခေါက်ယူသွားတယ်နေ့တိုင်းနဲ့အိမ်မှာဘုရားကြီးတိသာ900လောက်ကိုရာခုသူဆုံးလို့ကတ်နေ့တိုင်းကတ်သဘောကျလားသောတာပန်တိဝိဒါလည်းဖွင့်လိုက်မှာဘုရားနဲ့တွေ့တွေ့ချင်းဘုရားဟောလို့တည်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်သောတာပန်လည်းတည်ပြီသားလို့ဘုရားဓမ္မတွေမှတ်တယ်ဒီနေ့တည်းရတာ24နှစ်မြောက်နေ့ကြတာဘုရားနဲ့တွေ့တာ24နှစ်ပေါ့ဗျာ24နှစ်မြောက်ကြာလာတော့မောင်နိုင်နာရီစီးမမကြောက်မသွားနိုင်တော့မမဒီခါတိုင်းတော့ဒီနေ့နှောက်နဲ့သုံးကောင်နဲ့သွားတယ်အဲ့ဒီနေ့တော့မသွားနိုင်တော့ဝိနာကြီးလာကြီးလာတာဒီဝိနာသူစိတ်ထဲမှာတော်တော်ပဲရင်နဲ့ဝေဒနာပဲဆိုပြီးကြလာကဲသူနာအစည်းကံတယောက်ကိုသွားသမကွာစေတော်ကြောင့်ဖရာလည်းရှိပါတယ်ကွာရှင်သာရိပုတ္တရာနဲ့ရှင်သာနာလည်းရှိပါတယ်နာမည်သိသိဖြင့်ကြောင်းလည်းမလာနဲ့ဝေဒနာလည်းတော့ပြင်းတတ်နေတယ်ဖရာလျှောက်ခဲ့ကွာသူအစည်းကံတယောက်ခိုင်းနေဖရာလျှောက်ပြီးကြလာရှင်သာရိပုတ္တရာတို့အခန့်ဝင်ပါဦးမင်းကဝင်ပြီးကြလာနာမည်သိသိဖြင့်ဖရာဒီဝေဒနာဟာတော်တော်ပြင်းတတ်နေဝေဒနာဖြစ်ပြီးကြလာနေတဲ့အတွက်ရှင်ဘုရားတွေကလည်းဆိုအိမ်တို့ဖြစ်တာကြွားပေးပါအဲ့ဒါပဲ့ပင့်ငယ်กว่าသူပြီးလွှတ်လိုက်တဲ့အခါကျတော့ဘယ်နဲ့ဘကွာပဲ့နိုင်နဲ့ရှင်သာရိပုတ္တရာဘုရားရှိတဲ့သူသွားသွားပြီးနာမည်သိမမကြောင့်သွားလျှောက်လျှောက်ပြီးရှင်သာရိပုတ္တရာခန်းဝင်ပြီးပဲ့လာခဲ့တာပေါ့မောင်နေဟုတ်ပါဘူးပဲ့လာပြီးဒီကရအနန္တရောက်ပါရှင်သာရိပုတ္တရာကလည်းသူပြောင်းဖြဲမလာဘူးအနန္တလက်ခဲ့ဦးกว่าသူပြီးရှင်အနန္တနဲ့နှစ်ယောက်တွေ့တယ်မနေ့ကဝတိဝါနဲ့ရှင်သုံးသားနဲ့တွေ့တယ်နော်ဒီနေ့တော့ရှင်ရနန္ဒနဲ့တွေ့တယ်ဆိုတာသဘောကျ။ကျပါဘူး။ဒါနဲ့အနာရောက်ပြီးဒီကရလာတော့ဒါကဤဝေဒနာပဲနေတော့ဆုံးဆံနေမေ့ရတာပါ။အာဒီကဝေဒနာပြင်းတယ်ဗျ။ရှင်းရတာတို့နောက်ထုတ်တဲ့အချိန်ကာလမရှိပါဘူးဗျ။ဆိုတော့ဘယန္နာမို့သိ။ဒီဝေဒနာကဒီတော့ကတက်ဥပါတော့မတက်ဘူးလားလို့တွေးလိုက်ရှင်သာရိပုတ္တရာ။ဩတောင်ဒီတော့ကမတက်တော့။မတက်တော့ဖြစ်တဲ့စကားတွေပြောနေအပူပဲ။တရားဟောမှနေကြကြ။သဘောကြလားတခြားစကားပြောနေတရားပဲနေရကြတယ်ဆိုပြီးကြလို့တရားစပြီးကြလားဟောလိုက်ဒဂါကြီးတဲ့ဒဂါကြီးကခန္ဓာ၅ပါးရှိတယ်ဒဂါရမတို့နာမည်တည်းကြီးကအညီပြည့်ညက်ကတည်းကြီးရှိတာကခန္ဓာ၅ပါးမှန်ပါသဘောကြလားကျပါဘူးအညီပြည့်ညက်ကတော့နာမည်တည်းကြီးပေါ့ဗျာရှိတာကတော့အဲခန္ဓာ၅ပါးရှိပါတယ်ဆိုတော့သင်္သရိပုတ္တရာဟောတယ်အဲဒါဖြင့်ဒီကရေးတဲ့ဟောယူပ္ပခန္ဓာဝိညာဉ်ခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ခန္ဓာ၅ပါးရှိတယ်ဒီကကြီးဆိုတော့အဲဒါနာရင်တစ်သိကျတော့ဘာမှမဆိုင်တော့ပါဘူးဒီဒီကရမကြီးအော်တို့ဒါရှိတယ်လို့မှတ်လိုက်သဘောကျဒီဒီကရမတွေဘာရှိတယ်ခိုင်တွေ့ရတာကြီးကယူပ္ပခန္ဓာကောင်းတာမကောင်းတာလေးခဏခဏကောင်းတာလေးပေါ်လာလိုက်မကောင်းတာလေးပေါ်လိုက်ပေါ်လာလိုက်စိတ်ထဲမရှိဘူးလားအဲ့ဒါဝင်တဲ့ခန္ဓာအဖြူစီကြောင့်ကြားတယ်သားတယ်သမီးတယ်မှတ်နေတာကသိညက်ခန္ဓာဟိုသွားခြင်းဒီသွားခြင်းစစ်စော်တိုက်သွန်းတာကဟိုအသိခြင်းဒီအသိခြင်းကအဲ့ဒါခင်ဗျားတို့ခန္ဓာ၅ပါးပဲသဘောပါခန္ဓာဘယ်နှပါးရှိ၅ပါးရှိတယ်ဆိုတာသိကြပါပြီ၅ပါးရှိတယ်မင်း၅လို့တော့မလို့ဘူးဒီဘက်ခန္ဓာအလုံးလုံးနေဝင်တဲ့ခန္ဓာကမလုပ်ဘူးတပည့်ကြရှင်းပြီနော်အဲ့တော့ဒီလေးပါးကတော့ပြန်ပြန်နဲ့တော့လုတ်ကြပါရဲ့တဲ့လုတ်ပြင်မင်းနဲ့ခေါင်းတစ်ခုခေါင်းဆောင်ရင်ကျန်တယ်နေောက်လိုက်တာမှတ်တယ်သင်္ညာခေါင်းဆောင်ရင်ကျန်တဲ့သုံးပါးကစိတ်ကခေါင်းဆောင်ရင်ကျန်တဲ့သုံးပါးကနောက်လိုက်ဖဲဆိုတော့သိကြပါလားဒါရင်သာဖြင့်ဒဂါရမတွေသိပွေရကအရေးကြီးနာမည်သိသိဆိုတာအကြောင်းပြလို့မှတ်ပါဒါနဲ့ပဲရှင်သာရိပုတ္တရာအနာရှင်ဒကာကြီးတဲ့ဟောဒီဒကာကြီးမှာခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးကိုဘယ်ဟာမှမစွဲပါနဲ့သဘောကျဘယ်ဟာမှတဏှာနဲ့ငါဟာလို့မစွဲပါနဲ့နော်မာနနဲ့ငါဒါတွေရှိတာပဲ
ဘာပူဇာရှိတယ်ဆိုတော့မာနာနဲ့မလာပါဘူးသဘောကျလားဟုတ်ပါဘူးဒီကနေ့ငါ့ဥစ္စာတွေဖြင့်ငါဆွဲရတော့မှာပဲဆိုတော့ငါ့ဥစ္စာလည်းမလာပါနဲ့မင်းချက်ဟောပါလေဟုတ်ပါဘူးဒီကနေ့ငါ့ဘာကိုငါ့ကိုငါငါ့ဥစ္စာမလုပ်ပါနဲ့သဘောကျလားဟုတ်ပါဘူးငါ့ကိုငါငါ့ဥစ္စာမလုပ်ပါနဲ့ဆိုတာဒီကရမတွေကသာမလာတဲ့တိုက်ပြောတယ် ပြေးပြေးချာချာကတော့ဒီလေးပဲကိုပြန်လဲလို့ရှင်ခန္ဓာငါးပါးတစ်ပါးပါးကိုအနိစ္စဒုက္ခအနတ္တရှိပါပြောရိမ့်မိလားရှင်သာရိပုတ္တရာဟောတယ်အနာမှာရှင်သာရိပုတ္တရာပဲရှိရိမ့်မိကြလားဒီမှာရှင်ပြေးရောက်လာတာကရှင်သာရိပုတ္တရာနဲ့ရှင်ရဏာကူပြန် ဘောပါကြအဲ့ဒီတော့ရောက်လာတဲ့ရှင်သာရိပုတ္တရာဒီမှာတဘာဝဝေဒနာပြဝေဒနာရှုစိတ်ပြင်စိတ်ရှုပေါ့ဗျာကြိုက်တာကိုဖြစ်အနိစ္စဒုက္ခအနတ္တတခုခုရှုပါဒါပြောတာပဲငါကငါငါ့အောင်ဖြစ်စီပါနဲ့အကဲဒီကကြီးဒီသန္တာငါးပါးတဘာဝဆွဲသွားလို့ရှင်းနေတယ်သမမနာဒိဋ္ဌိကနောက်ကလိုက်ပါလိမ့်မယ်မလိုက်ပြန်ဘူးမလိုက်ပါဘူးအဲ့ဒါဖြင့်သန္တာလာရင်ဥပါဒံကံဒီဇာတိဒရာမရဏတွေဘယ်နဲ
မန္တလာရောမန္တလာလည်းတဏှာဥပါဒံကံဇာတိဇရာမရဏဒီလိုလာမယ်တပည့်ကြဒါကြောင့်တဏှာမာနဒိဋ္ဌိမလာပါခြင်းနဲ့ဖြစ်တဲ့ရှိပြပါဘောတာဘံကိုရှုခိုင်းရင်ရိမ့်မေးဗလားဒါကြောင့်ဘောတာဘံတည်ပြီးသားပုဂ္ဂိုလ်များဘာလို့ရောက်ပါတော့မင်းဒီဖြစ်တဲ့ပြန်ရှုရမှာသက္ကရာကတည်ပြီးရောအနာဂတ်ဒီပြီးရင်ကအဲရန်တာဖြစ်မှာတော့မရှိကြနဲ့တော့သူကကြည့်တရမယ်ဆိုတော့သိကြဗလားသိပါဘူးရှင်မိဒ္ဓကရမတို့မရှင်းသေးဘူးလားသိပါဘူးဒါနဲ့နာဗိန်တစ်ရေးဒီတိုင်းဟောလိုက်ရုပ်စွာအစံတကကြီးဟာတဲ့ကို့အဝလည်းမစွန်းနဲ့ကို့အဝလည်းတဏမာနဒိဋ္ဌိနဲ့မစွန်းနဲ့ကိုစားဘူးဓာတွေကိုလည်းကိုကြံစီဘူးဓာတွေလည်းကဲတကကြီးတဲ့ဒါပြန်သူတို့ပဲကျုပ်ခေါ်ပြရစီတော့ဆိုပြီးကာလဒီဘဝလည်းမဆွဲပါနဲ့တပည့်ကြားဟိုဘဝလည်းမတောင့်တာပါနဲ့ဟဲ့ဟိုဘဝလည်းမတောင့်တာပါနဲ့ဒကာတော်မတွေတောင့်တာခိုင်းရလားတောင့်တယ်တနာဖြစ်မှာဆိုကြတပည့်ကြားအဲ့ဒါခင်ဗျားတို့ကလည်းဆူလောင်းချေလိုက်တဲ့ပက္ခတွေနဲ့တော့ကန့်လန့်ကြီးဖြစ်နေပြီရှင်သာရိပုတ္တရာပြောတာနဲ့တောင့်လန့်ကြီးဖြစ်သေးဘူးလားဒီဘဝလည်းမတောင့်တာပါနဲ့ဒီဘဝပြန်ဖြစ်ရပါလို့ဤလည်းမတောင့်တာပါနဲ့တော်ကြပါလားဟိုဘွားကိုရပါလို့ဤတော့အဲဒီဘွားလည်းမစွန်းနဲ့တကကြီးရတယ်ဟိုဘွားလည်းမစွန်းနဲ့သဘောပါကြဒါဖြင့်ဘာမှမစွန်းနဲ့ဖြစ်တဲ့ပါရှိသဘောပါကြဘာလို့ကြာမလဲဖြစ်တဲ့ပဲရှိရမယ်ဆိုတာသိကြကြအဲမကင်၅ပန်းနဲ့ခင်ဗျားတို့ဖြစ်တဲ့ပါရှိနေမကင်၈ပန်းနဲ့ရှိနေလေရှိသဘောကြဒီလိုရှိပါဆိုတော့နာမည်ကြီးရငိုးအရှုခိုင်းယူခိုင်းတော့နာမည်ကြီးရငိုးလာနေပြီရှိနေကြရှင်ရဏရှင်ရဏကတွေးလိုက်သူကတွေးလိုက်ဘယ်လိုပဲတွေးလိုက်တော့နာမည်ကြီးရအမတန်အမှုမှာရက်ဆက်တဲ့ပုဂ္ဂိုလ်မြတ်သားတစ်ဖို့တဲ့ကျိုးပဲကျန်ရအောင်ဒီမှာအခုဟုတ်တယ်ပြီးတော့သတ္တဗာနဲ့တည်ကြည့်တာသူတောင်းပို့တယ်ဆိုရင်ကျန်တဲ့ပုဂ္ဂိုလ်တွေဆိုရင်ခဲ့ရောပေါ့မင်းကျန်နေတာတွေးလုံးကခေါင်းပြီးတော့တွေးလုံးကခေါင်းသွားပြီကျန်နေတာဒါနဲ့သူကလည်းနှုတ်ကလည်းဆော့ဆော့မနေနိုင်တဲ့ကျန်နေတာမေးလိုက်ဒကာကြီးတဲ့သိရမှကြောက်လို့ငိုတာလားသူ့ကိုပစ္စည်းတွေဆွဲရမှကြောက်လို့ငိုတာလားကားရည်သမီးတွေနဲ့ခွဲရမှကြောက်လို့ငိုတာလားလို့သူဆက်မေးရှင်ဗျာတဲ့တပည့်တော်ဘာငိုရလဲသောတာပန်ကြည့်နေတာဒါတွေဘာမှအရေးမဆိုင်ပါဒီတရားမျိုးဖြစ်တဲ့ရှိရမယ်တရားမျိုးပုဂ္ဂိုလ်တ attva မရှိအောင်ရှိရမယ်တရားမျိုးကိုတပည့်တော်24နှစ်နေတာတခါမှမနာဘူးရန်တာဖြစ်ရမယ်တရားတဲ့ဒီတရားကသဘောကျဒီတရားမျိုးကိုတပည့်တော်ကကြောက်နေတိုင်းနှာခေါင်းနဲ့သုံးခေါက်မနဲ့ဆိုင်တပည့်တော်ရာကုနဲ့ကြောက်သွားပါလေတဲ့သုံးစားပြီးတဲ့အချိန်သောဘရှိဦးယူသွားလို့ရှိပါလေညနေသွားတော့မယ်ဆိုလို့ရှိရင်တပည့်တော်ဖျောင်းနေပန်းပါပါတယ်မပန်နိုင်တဲ့ဒီနေ့တပည့်တော်လမ်းမှာကြောက်ခဲတယ်
ตุ๊บีไว้แท้ๆที่อยู่บ่มาผมมานึ่งเนี่ยเมียพ่อบาเลยตุ๊บจ้องมันลุบ่ป่าเว้ยเนี่ยแต่คําว่าบ่ท้อบ่ปุ๊ดะมองไหนตะนี้แล้วนครเนี่ยต้องบ่ยกป่ะดีเตียนนี่พระญาติมันไล่เลยตะกาจีอลูตาใต้กองเด้ถ้าจุพระละจุอลูก็ซะแก่ล่ะเว้ยถ้าจังจุพระอาผิดตัวยောက်ล่ะทีนี้ฮ้อล่ะเช่นตาริบุตรยาจีโดดันดีโลจีฮ้อတော့ ဒီတရားမျိုးကမနာရဘူးခင်ဗျာတဲ့ဘုရားမမဆွဲနဲ့ဆိုတဲ့တရားမျိုးကသဘောကျပါလားဒါကြောင့်တပည့်တော်ကဒီလိုတရားမျိုးမနာရဘူးလို့ငိုတာပါတော့သိမှာတော့တပည့်တော်တောတာပါမဲတော့ဘာကြောက်တော့ပါဘူးဘုရားကလည်းမခင်ပါဘူးဒီတရားသူတွေမနာရတယ်ငိုတယ်ဝန်းနေနေတာကလည်းနေတယ်ဖခင်နဲ့တူနေတာ24နှစ်ကိုမကြဘူးကိုစောမှာဘယ်လောက်များခွာကြဟမ် သူသောတာပန်ပဲလို့တီးလာတယ်မဲဘုကမလို့ဘူးလားအိုးသောတာပန်ဒီရှင်သာရိပုတ္တရာဟောဖို့ကသူသောတာပန်ဒီကတလုံးနဲ့မှပြီးဒီကလာဖြစ်တယ်ရှိပြီးတရားပါဘူးအခုသူကရှင်သာရိပုတ္တရာဟောလာတယ်ကမြင်မှုကြလည်းမဆွဲနဲ့ကြားမှုကြလည်းမဆွဲနဲ့ဘိုးဘွားတွေဘွားလည်းမဆွဲနဲ့ဆိုတော့တရားတွေကပိုးမနာဘူးလားတရားပိုးနေတော့ဒီတရားကသူနာဘူးပါလားနာဘူးဒီတရားမျိုးမနာဘူးလို့တပည့်တော်ပြောတာပါ သဘောကျလားဒါပြန်ငကရမတို့ဒီတရားမျိုးရှားတယ်ဆိုတာသဘောကျကြပြီဒီတရားဘယ်နဲ့ကြောင့်ရှားပါလိမ့်မလို့ဆိုတော့ဖြစ်ဖြစ်ရှုတဲ့တရားတစ်ခုသောတရားလေးကိုဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုသဘောကျပြီဒီပြည့်ရှင်ဒီပြက်မဲ့သိကြတာဖြစ်ပါဘူးမဖြစ်ပါနဲ့ဆိုလို့ရသေးရဲ့ဒီမဲ့ဒီကြီးရင်လာတဲ့ကဒီဖြစ်ပြမုန်းလို့ဖြစ်ပြဆိုရင်တရားချစ်ပါချက်ပါပါတော့ဗျာတည်ပြီးသားပုဂ္ဂိ
မှာရှင်သာရိပုတ္တရာကဖြေလိုက်ဒကာကြီးတဲ့လူတွေမှာဒီတရားဟောလဲလူဆိုတော့ရွှေလည်းခင်တယ်ငွေလည်းခင်တယ်လက်သားသမီးများလည်းခင်တယ်ဟုတ်လားကိုသားနဲ့ခင်မလဲခင်တယ်ကိုသားများလည်းခင်ကြတယ်အဲ့ဒီခင်တဲ့ပုဂ္ဂိုလ်မှာဒီဘယ်ဟာမှမစွဲနဲ့ဆိုတဲ့တရားဟောဖို့ရအတွက်ခဲနေတဘောကြအတော့ခဲမှာတဲ့ရှင်သာရိပုတ္တရာပဲဖြေတယ်ဒီရင်နာရင်သေးကြီးကသူကတော့ဝိညာဉ်မချုပ်သေးတော့သောရကတက်သောရကပဲလဲတက်လိုက်တယ်လို့ဆိုတော့ရှင်ဗျာတဲ့လူဟာလူတိုင်းတဏ္ဍနဲ့ထားပြီးဒီလိုမှတ်ပါနဲ့သဘောကျလူဟာတဏ္ဍနဲ့ထားပြီးဒီကရအကုန်လူဆိုင်ဒီလိုကြီးပဲလို့မှတ်ပါနဲ့တဲ့တချို့ကိလေသာညာပေါ်မှာကိလေသာဓုအုပ်နေတဲ့ပုဂ္ဂိုလ်လည်းရှိပါတယ်ကိလေသာဓုအထူးကြီးအုပ်နေတာလည်းရှိသဘောကျညာပေါ်မှာတချို့ကအလဆာအုပ်နေတာတချို့ပါပါလေးအုပ်နေတာဒီလိုရှိပါတယ်ဗျာတဲ့ပါတဲ့ပုဂ္ဂိုလ်ချင်းရှင်ဖျားတဲ့ဇလုံးဟောရင်သူကကာလလယောက်ကလွတ်သွားအသေးလွတ်မယ်တဲ့သဘောကျဒီလိုပုဂ္ဂိုလ်တွေရှင်ဖျားတို့ကလက်လိရှုပြီးဒီကာလတည်းဖြစ်ပြရှုတဲ့အလုပ်ကိုမဟောတော့ဘူးရှင်ဖြင့်ခဲ့ရကြီးရဲ့တပည့်တော်လည်းသိမှာပါပဲတဲ့ဒီဝေဒနာဒီတောင်းကတက်မှာမဟုတ်ဘူးဟောရပါသိချင်မှာလားရင်းမိလားဘလောက်ရင်းကြီးတယ်ဆိုတော့ပေါ်ကြဓာဟောတာဟောရပါဆိုတဲ့ဥစ္စာဒဂရမတို့ဒါသုံးမြတ်တရားလို့မှတ်ပါဖြစ်ပြီးပြတ်တယ်ဆိုတော့ပုဂ္ဂိုလ်သတ္တဝါဟုတ်သေးရလားယောက်ျားသေးတာလားမိန်းမသေးတာလားဆိုဝေဒနာလေးဖြစ်ပြီးပြတ်တယ်သိညာလေးစိတ်ကလေးတခုခုသာရှိဆိုတော့ဖြစ်ပြီးပြတ်တဲ့တရားဆိုတော့ပုဂ္ဂိုလ်လားယောက်ျားလားမိန်းမလားရှိသေးရလားရှိပါဘူးအဲဒီတရားမျိုးပါခင်ဗျာတဲ့ကိလေသာပါတဲ့ပုဂ္ဂိုလ်မှာချက်ချင်းနိဗ္ဗာန်ရောက်တယ်ခင်ဗျာတဲ့မပါရဲနဲ့ရှောက်ရင်းမိလားအဲ့ဒါဒီတရားမျိုးဟောကောင်းတယ်မဟောကောင်းဘူးဆိုတာလေအခုသောရဏရောအဖြေရောထွက်သွားတယ်မဟုတ်ဘူးလားရှင်သာရိပုတ္တရာကိုကဒကာကြီးဒီတရားမျိုးဘယ်နဲ့လူတွေဟောလို့ဖယ်တော်ပါဘူးလူကသားခင်သမီးခင်ဆွေခင်မျိုးခင်နဲ့ဟုတ်ပါလားဒီတရားမျိုးဟောလို့ဖယ်တော်ပါမလို့လို့မဟုတ်ဘူးဗျာလူမှလည်းကိလေသာဓု၃မျိုးရှိတယ်သဘောကျလားကိလေသာတို့ဘယ်နှမျိုးလဲထူတဲ့ပုံကိုကြတာရှင်ဗျာတဲ့ဟောရမရဘူးရှင်ဟုတ်ပါသေးတော့အလဇာပုံကိုမရဘူးရှင်ဟုတ်ပါသေးတော့ပါပါလေးအုပ်နေတဲ့ပုံကိုဖွဲ့မပေးလို့ရှင်မဲ့နဲ့လုံးမလဲဒီလိုပဲသူသံဃာခီးတဲ့ဖြစ်ရတော့မှလားသူကဒါကြောင့်ရှင်ဗျာတို့ကိလေသာတို့ပါတဲ့ပုံကိုလည်းဒီလူထဲမှာအများကြီးပါပဲဒါကတပည့်တော်ကသိရမှာပဲရှင်ဗျာတို့ဟောရပါသဘောပါဗလားဘယ်သူကလျှောက်နာသိသေးရဲ့လျှောက်တယ်ရှင်းပြလားဒါဖြင့်ဒီတရားတွေဒကာဓမ္မတို့
ဘယ်လိုပုဂ္ဂိုလ်နဲ့တော်တယ်ဆိုတာကိုလည်းခင်ဗျားတို့ချင်းချပြီးပါဘူးမသွားပြီးသေးဘူးလားဘယ်လိုပုဂ္ဂိုလ်နဲ့တော်ပါအဲ့တော့ကိလေသာပါတယ်မပါတယ်ဆိုတာနားထောင်နေတဲ့နားလေလို့ရှင်ပါလို့မှနားမလဲမပါလို့မှကိုချင်းရမယ်ဒီဒီထိုးကြည့်သဘောကျနားလဲပါနားမလဲပါလို့ရှင်းမလားကိလေသာအပန်းနဲ့အထုခွဲတာသူဘုန်းကြီးပြောနေတယ်ဒါလေးကကိုယ်တဏ္ဍာကိုယ်စိတ်ကလေးကိုရှုလိုက်တယ်ကလောဘစိတ်လာလဲနောက်ကညာလိုက်ပြီးဖြစ်ဖြစ်ရှိပါဒေါသစိတ်လာလဲဖြစ်ဖြစ်ရှိပါမရှိတာသိရင်တော့ပြီဆိုတော့ဩဒီဥစ္စာတွေကလည်းဆိုရင်နားလဲလားမလဲဘူးလားခင်ဗျားတို့စဉ်းစားကြည့်မလဲဘူးလားရှုမယ်ဆိုတော့မရှုတော့ဘူးလားအဲရှုတော့လို့ရှိရင်ဒါကိလေသာပါတဲ့ပုဂ္ဂိုလ်မှာဒီရီယာနာထိုင်လို့ရှိရင်ဒါမဲ့ဖို့ရမယ်သဘောပါလားရှင်းပြီနော်ကဲရင်းနေဒီရင်တော်ကြတယ်